အားလုံးမင်္ဂလာပါမြန်မာစကား Institute MCI e-learning ကနေပြီးတော့ ပြန်လည်းကျူးလိုက်ပါတယ် ကျွန်တော်တို့ ခု လေ့လာနေရတာကတော့ Linux Networking and Server Administration ဖြစ်ပြီးတော့ ဒီနေ့ လေ့လာရမယ့် ခေါင်းစဉ်က TCP IP Utility တွေက NS Lookup အကြောင်းဖြစ်ပါတယ် ကျွန်တော်တို့ ရှေ့မှာ Nested ပြောခဲ့ပြီးပြီပေါ့နော် Okay ဒါဆို ဒီနေ့ ကျွန်တော်တို့ NS Lookup အကြောင်းစာလေ့လာရအောင် NS Lookup ရဲ့အရှိကတော့ Name Server Lookup လို့ခေါ်ပါတယ်အဓိကကဘာလဲဆိုတော့ဒီ DNS record တွေကိုကျွန်တော်တို့ထုတ်ကြည့်ရမယ် DNS နဲ့ပတ်သက်တဲ့ record တွေနောက်က DNS နဲ့ပတ်သက်တဲ့ query တွေ DNS နဲ့ပတ်သက်တဲ့ information တွေကိုကျွန်တော်တို့ထုတ်ကြည့်လို့ရတဲ့ utility တစ်ခုဖြစ်ပါတယ် TCP IP utility ဆိုတဲ့ခေါင်းစဉ်အောက်မှာ NS Lookup ကလည်းကျွန်တော်တို့အရေးတကြီး ပါဝင်ပါတယ် အားလုံးလည်း 3 ခုလောက်တယ်လို့ထင်ပါတယ် NS Lookup က ဒါပေမဲ့ကျွန်တော်တို့ဒီ Linux မှာက NS Lookup ကို 3 လို့ရှာဖို့အတွက် bin-utils ဆိုတဲ့ package လေး install လုပ်ပေးရပါတယ် ဒီအားလေးပါ Ubuntu based ဒီဆိုလို့ရှိရင်လည်း ကျွန်တော်တို့ဒီ apt install bin-utils ဆိုပြီးကြိုက်လိုက်ပါ Rahab based ဒီဆိုလို့ရှိရင် Rahab based JSONS Fedora ဆိုလို့ရှိရင်ကျွန်တော်တို့က yarn install သို့မဟုတ် dnf install bin-utils ဆိုပြီးကြိုက်ပေးလိုက်ပါ ဒါဆိုလို့ရှိရင်ကျွန်တော်တို့ ns lookup command ကြိုက်လို့ရသွားပါလိမ့်မယ် ဘာလို့လဲဆိုတော့ ns lookup ကသူက dns client program တစ်ခုဖြစ်ပါတယ် dns server ကိုကျွန်တော်တို့ကဒီ linux ဘက်မှာဆိုရင် bin လို့ကျွန်တော်တို့သုံးတယ်ပေါ့နော် အဲ့တော့ bin ဆိုတာကဒီက dns server ကိုပြောတာ server အတွက်အသုံးပြုတဲ့ utility လေးပေါ့ ဒီလိုမျိုးပြောတယ်ပေါ့နော် အဲ့တော့ ns lookup ကနောက်တစ်မျိုးမှတ်လို့ရတာက DNS client လေးလို့မှတ်လို့ရပါတယ် NS lookup ဆိုတဲ့ command လေးကိုကျွန်တော်တို့သုံးမယ်ဆိုရင်ရှေ့မှာတော့ကျွန်တော်တို့ ဟိုးရင်တော့ဆိုရင် ကျွန်တော် window မှာဆိုရင် NS lookup လို့ရိုက်လိုက်တာနဲ့ ကျွန်တော်ဒီသူ့ရဲ့ mode တစ်ခု NS lookup mode ထဲကိုရောက်တယ်ပေါ့နော် NS lookup ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီညမှာ default server ဆိုတာနဲ့ address ဆိုတာလေးကြာလာတယ်အဲ့တော့ဒါကဘာကိုပြရလဲဆိုတော့ဒါကျွန်တော်ဆက်ရဲ့ server ကိုပြတာ ကျွန်တော်က client ကျွန်တော်ရဲ့ server က dns.google ဒီ server ပိုင်ဆိုင်တဲ့ ip က 8.8.8.8 ဒီလိုအဓိပ္ပာယ်ရပါတယ်အဲ့တော့ဒီနှစ်ခုကဘာလဲဆိုရင်ဒါကျွန်တော် server ရဲ့ information ဖြစ်ပါတယ်ဒါကကျွန်တော်က client လीအဲ့မှာကျွန်တော်ကဒီညမှာ ဘယ် website ရဲ့ဘယ် dns ရဲ့ record ကိုထုတ်မလဲဘယ် information ကိုကြည့်မလဲဆိုပြီးကျွန်တော်ဆက်လုပ်ရမှာဖြစ်ပါတယ်အဲ့တော့ အရင်တော့အဲ့လိုမျိုးပုံစံသုံးခဲ့ကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ NS lookup မှာကဘာရှိလဲဆိုတော့ mode နှစ်မျိုးရှိတယ် interactive mode နဲ့ non interactive mode ဆိုပြီးတော့နှစ်မျိုးရှိပါတယ် interactive mode နဲ့ non interactive mode ကဘာမှမကွာဘူးအဓိကကျွန်တော်တို့ရိုက်တဲ့ပုံစံလေးပဲကွာသွားတာအဲ့တော့ခုနကတော့ကျွန်တော်တို့ NS lookup ဆိုပြီးရိုက်ချလိုက်တဲ့အခါမှာဒီလိုမျိုးကျွန်တော်တို့ပေါ့နော် sign လေးနဲ့ပြတယ် အဲ့ဒီ sign လေးနဲ့ပြတဲ့ mode က interactive mode လို့ခေါ်တယ်ပေါ့အဲ့တော့ non interactive mode ဆိုတာဒီလိုမျိုးကျွန်တော်တို့သူ့ရဲ့ NS lookup console ကိုမရောက်သွားဘဲနဲ့ ကျွန်တော်ဒီ command line ကနေပြီးတော့တောက်လျှောက်ကျွန်တော်တို့လိုချင်တာတွေအကုန်လုံးအရှိအဟူးတွေအပြည့်စုံတွေရိုက်ပြီးတော့ခေါ်သုံးတဲ့ mode ကိုကျွန်တော်က non interactive mode လို့ခေါ်တယ် Okay အဲ့တော့လက်တွေ့လေးလောက်ကြည့်လိုက်ရင်ပိုရှင်းသွားလိမ့်မယ်အခုကျွန်တော်ဒီမှာ Linux တစ်လုံးကျွန်တော်ဖွင့်ထားတယ်ဒါ Ubuntu ပေါ့နော် Okay အဲ့တော့ကျွန်တော်တို့အရင်ဦးဆုံး interactive mode လေးကျွန်တော်တို့သုံးကြည့်မယ် အခုကျွန်တော်က Linux server တစ်လုံးကျွန်တော်ဖွင့်ထားတယ် ကျွန်တော်အခု internet ရမယ့်နေရာလေးအရင်ဆုံးကျွန်တော်ပင်းကြည့်မယ် gogl.com ကိုကျွန်တော်ပင်းကြည့်အဲ့တော့ name နဲ့အဲ့လိုပင်းလို့ရလိုက်တဲ့ဆိုတော့ကျွန်တော်က DNS နဲ့ပတ်သက်တဲ့ဟာကိုသိနေပြီဘာလို့သိနေလဲဆိုတော့ကျွန်တော်က DNS client ဖြစ်နေလို့ဒါဆိုကျွန်တော်က client ဖြစ်နေဆို server တစ်ခုတော့ရှိရမယ်ဒါဆိုရင်ကျွန်တော်က ns look up လို့ရိုက်ကြည့်လိုက် greater than sign လေးပေါ့နော် အဲ့ဒါလေးနဲ့ရှောက်သွားပြီဆိုရင်ဒါဟာ interactive mode လို့ခေါ်ပါတယ် okay ဒါဆိုဒီ interactive mode ထဲမှာကျွန်တော်တို့ဘာတွေလုပ်လို့ရလဲဆိုတော့ကျွန်တော်တို့ဒီကိုသိချင်တဲ့ domain name သို့မဟုတ် DNS ပေါ့နော် DNS တစ်ခုရဲ့ IP သိချင်တယ်ဆိုလဲသိလို့ရတယ်နောက်တစ်ခု IP သိတယ် name ကိုမသိဘူးအဲ့ဒါဆိုလဲရတယ်ဆိုတော့ name ကိုသိရ IP ရှာချင်တယ်ရတယ် IP သိတယ် name ရှာချင်တယ်ရတယ်အဲ့လို NS lookup ကအကုန်လုံးရပြီးတော့ကျွန်တော်တို့က name ကိုသိတယ်ကျွန်တော် record တွေရှာချင်တယ် DNS မှာကျွန်တော် record တွေရှိပါတယ်အဲ့ record တွေအကြောင်းကိုကျွန်တော် DNS server အခန်းကျရင်ကျွန်တော်ပြောပြပါမယ်အခုလောဆိုတော့ကျွန်တော်တို့ ငယ်ငယ်တုန်းက DNS server ထိုင်ပြီဆိုရင် A record တို့ PTR record တို့တော့အားလုံးကြားဘူးလောက်တယ်လို့ကျွန်တော်ယူဆပါတယ်တကယ်လို့မကြားဘူးသေးဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာနည်းနည်းပြပြသွားမယ် Okay အဲ့တော့ကျွန်တော်ဒါဆိုရင် interactive mode ထဲကိုရောက်နေပြီအဲ့တော့ကျွန်တော်ဒီထက်မှာ gogl google.com လို့ကျွန်တော်ရိုက်ကြည့်လိုက်မယ်ဒါဆို google.com ရဲ့ name နဲ့ IP လေးတွေကျွန်တော်တို့ကြားလာပါတယ် ဒါ google ပိုင်ဆိုင်တဲ့ IP လေးပေါ့နော်ဒါတွေက google ပိုင်ဆိုင်တဲ့ IP လေးဖြစ်ပါတယ် Okay
Dado DIP net di name ni wo bdu sha bi da le bo. DIP ni wo bdu wa sha bi le so. Jano ye server ga 8.8.8 so de server phit ba de. 8.8.8 ye address ga le 8.8.8 be bo no. Aro SHA-53 ga ro da 8.8.8 ga DNS service ပေးနေတယ် 53 ဆိုတာ DNS service ကိုပြောတာပါ Okay ဒါဆိုအောက်က information ကိုရှာပေးတာကဒီ server ကနေရှာပေးတာဒီ server ရဲ့ client ကကျွန်တော် client ခံထားတယ်ပေါ့နော်ဒီ server မှာကျွန်တော်ကဒီ 8.8.8 မှာ client မခံမင်းနဲ့ကျွန်တော် local ထဲမှာကျွန်တော်က DNS server တစ်လုံးစောက်ထားတယ်သူ့ကို client ခံတယ်ဆိုလို့ရှိရင်ကျွန်တော် local ထဲက server ရဲ့ IP နဲ့ name ဒီမှာလာပေါ်လိမ့်မယ်ပေါ့နော် IP နဲ့ name ကဒီမှာလာပေါ်မယ် Okay ဒါကကျွန်တော်တို့က interactive mode ထဲကိုရောက်နေတာပေါ့အဲ့တော့ဟုတ်ပြီ နောက်တစ်ခုကျွန်တော်တို့ဒီ interactive mode ထဲမှာကျွန်တော်တို့ဘာတွေလုပ်လို့ရတည်လဲပေါ့နော် Okay အဲ့တော့နောက်တစ်ခုကျွန်တော်တို့ဒီ interactive mode ထဲမှာဘာတွေလုပ်လို့ရတည်လဲပေါ့အဲ့တော့ NSLOOK SHOOP နဲ့ကျွန်တော်ပြန်ဝင်လိုက်မယ်အဲ့တော့ NSLOOK ထဲကိုရောက်သွားပြီဒါဆိုကျွန်တော်ခုနက Google ကိုကျွန်တော်ရိုက်ခေါ်ကြည့်လိုက်တော့ Google ပိုင်ဆိုင်တဲ့ IP တွေကြာလာတယ်အဲ့တော့ကျွန်တော်က IP တစ်ခုကိုတည်ရဆိုရင် name နေကြာလာလိမ့်မယ်ပေါ့နော်အခုကျွန်တော် နောက်တစ်ခုကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ record တွေထုတ်ကြည့်လို့ရတယ်။ comment ကကျွန်တော်တို့ sed set dy be type sub type or sorry sdy be type sub type ညီများချင်းဆိုပြီးဥပမာထားပါတော့ကျွန်တော်က mx record ခေါ်ခြင်းနဲ့ mx record ဆိုတာဒါမေးစာပါတွေမှာပဲရှိတဲ့ record ဖြစ်ပါတယ်။အဲ့တော့မေးစာပါတွေမှာရှိတဲ့ record ကိုကျွန်တော်ထုတ်ကြည့်ခြင်းနဲ့အဲ့တော့ sub type mx ဆိုပြီးရတယ်။ဒါဆိုဟုတ်ပြီဒီမှာဘာမှမပေါ်ဘူး။ဘာလို့မပေါ်လဲဆိုတော့ ကျွန်တော် MX record ကိုကြည့်ချင်တယ်လို့ပြောလိုက်တာဘယ် server ရဲ့ MX record ဆိုတာမပြောရသေးဘူးအဲ့တော့ကျွန်တော်ဒီညမှာ gmail gmail.com gmail.com ရဲ့ MX record ကိုကျွန်တော်ပြအဲဒါဆိုလို့ရှိရင်ဒီခုကျွန်တော်တို့ MX record ကိုပြတယ်ပေါ့နော်ဒါတွေကိုကျွန်တော်အခုတည်းကတည်ထားဖို့လိုပါတယ်နောက်ပိုင်း DNS server တွေအခမ်းကျရင်ကျွန်တော်တို့ဒါတွေကိုယ်တိုင်လုပ်ကြည့်ရမှာဖြစ်ပါတယ်ကိုယ်တိုင်ပြန်ပြီးတော့ဒီ NS local ကိုပြန်သုံးရမှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီဒါက record type တွေကြည့်တာအဲ့တော့ကျွန်တော်တို့က a record ကိုထုတ်ကြည့်ချင်တယ်ဆိုလို့ရှိရင် sed sub dy be type ညီမချင်း a a record ကိုကြည့်ချင်တယ်ဘသူ့ရဲ့ a record လဲ gmail gmail.com ရဲ့ a record ကိုကျွန်တော်ထုတ်ကြည့်ချင်တယ်အဲ့ဒီလိုမျိုးကျွန်တော်တို့ထုတ်ကြည့်လို့ရတယ်ပေါ့နော်အဲ့တော့ i'm a ip ရှိတယ်အဲ့တော့ ns local က load တဲ့အလုပ်က name ကိုတည်ရင် ip ရှာပေးမယ် name ရိုက်ထည့်ရင် ip ရှာပေးမယ် IP ရိုက်ထည့်ရင်လည်း name ရှာပေးမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ record တည်ချင်တဲ့ record ကိုကျွန်တော်တို့ထုတ်ကြည့်လို့ရတယ်ဒါက ns lookup ရဲ့ထူးခြားချက်ပဲ Okay ဒါက load ထဲမှာကျွန်တော်ကအခုဘာပြောနေရလဲဆိုတော့ interactive mode ကိုကျွန်တော်ပြောနေရဖြစ်ပါတယ်ပြန်ထွက်ချင်ရင် control c နဲ့ထွက်လိုက်လို့ရတယ် linux မှာပေါ့နော် Okay အဲ့တော့ cle ya clear နောက်တစ်ခုကကျွန်တော်တို့က non interactive mode non interactive mode ကြာတော့ ns lookup လို့တစ်ခုလေးရိုက်ပြီး ns ခေါက်ချလို့မရဘူး တခါတည်းကျွန်တော်တို့တည်ချင်တဲ့ဟာကိုနောက်မှာတခါတည်းတန်းဖြေရတယ်အဲ့တော့ ns look shop ဥပမာကျွန်တော် google.com gmail ကိုတည်ချင်တယ်ပေါ့နော် gmail gmail.com ရဲ့ ip ကိုတည်ချင်တယ်ဒါဆိုရင် ns look at ရဲ့နောက်မှာ gmail.com လို့ရိုက်လိုက်ဒါဆိုရင် ns ခေါက်ချလိုက်တာနဲ့ gmail.com ရဲ့ပိုင်ဆိုင်တဲ့ ip တွေကျွန်တော်တို့ဒီမှာလာပြတယ်အဲ့တော့ဒီ ip တွေကိုဘယ်သူကရှာပေးရလဲဆိုတော့ကျွန်တော်ရဲ့ server ဖြစ်တဲ့ 8.8.8 ကရှာပေးတယ်ပေါ့နော်ဒီပုံစံမျိုးကျွန်တော်တို့ နားလည်ထားပါမယ် Okay အဲ့တော့နောက်ဒါကို interactive mode လို့ခေါ်တယ်သူ့ရဲ့ ns lookup console ကြီးထဲကိုကျွန်တော်ဝင်မသွားဘူး comment ပေါ်မှာတင်မယ်အကုန်ပြီးသွားတယ်ဒီ comment လေးတစ်ချောင်းမရဲလဲရတယ်ပေါ့နော် Okay ဒါဆို record တွေကျွန်တော်ထုတ်ကြည့်ခြင်းနဲ့ record တွေထုတ်ကြည့်ခြင်းနဲ့ဆိုလို့ရှိရင် ns look shop နောက်ကကျွန်တော်က dash type ဆိုတာဒီချိန်ရုံမယ် dash type ညီများကျွန်တော်ပေါ့နော် ဥပမာဘာကြည့်ခြင်းတာကျွန်တော် mx ကြည့်ခြင်းနဲ့ Okay ဒါဆို mx ဘယ်သူရဲ့ MX ကိုကြည့်ချင်တာလဲ MX ဆိုရဲကဒါမေးစာပါဆိုတော့ကျွန်တော်တို့ Gmail တို့ဘာလို့ကြည့်တာပေါ့နော်အခုကျွန်တော် Outlook ကိုကြည့်ကြည့်မယ် UD Okay outlook.com အဲ့တော့ outlook.com ပိုင်ဆိုင်နဲ့ exchange record MX record ကြာလာပြီပေါ့နော် Okay ဒါဆိုလို့ရှိရင်ဒါက non interactive mode လို့ခေါ်ပါတယ်အဲ့တော့ NS lookup ကတိတ်ခက်ခက်ခက်မရှိဘူးဒီ command လေးတွေကလွယ်လွယ်လေးပါ Okay အဲ့တော့ name ကိုရိုက်ရင် ip ကြမယ် ip ကိုရိုက်ရင် name ကြမယ်ပြီးကျွန်တော် type တွေခေါ်ထုတ်ကြည့်လို့ရတယ် record type တွေပေါ့နော် Okay name interactive mode မှာဆိုလို့ရှိရင်တော့ကျွန်တော်ဒီလိုမျိုးအပြည့်အစုံရရတယ်ဥပမာ google.com လို့နောက်ကထည့်လိုက်တာနဲ̀ google.com ပိုင်ဆိုင်တဲ့ ip တွေကြမယ် ns lookup ip တခုထည့်လိုက်တာနဲ̀ ဒါကတော့ private ip ဖြစ်နေအောင်နော်အပြင်မှာဆိုတော့ကျွန်တော်တို့က public server ရဲ့ ip ဖြစ်မှာပေါ့အဲ့တော့
IP ထည့်လိုက်တာနဲ့နေနေကြလာမယ်နောက်တစ်ခါကျွန်တော်တို့က record type တွေဥမာ SOA record ကိုကြည့်ခြင်းနဲ့ rahat.com ရဲ့အဲ့ဒါလိုမျိုးအဲ့တော့ SOA record ကိုကြည့်လာမယ် okay ဒီ command လေးလည်းကျွန်တော်ရိုက်ပြမယ် ns lookup ဆိုပြီးတော့ကျွန်တော်ဒီညမှာ SOA record ကြည့်ခြင်းနဲ့ပေါ့နော် SOA record ဘယ်သူရဲ့ဟာလဲဆိုတော့ကျွန်တော်တို့ rahat.com ရဲ့ဟာအဲ့ဆိုရင် IDHT rahat အဲ့တော့ rahat.com ရဲ့ SOE record ကြီးကြာလာပါပြီ။အဲ့ဒါတွေက SOE record လို့ခေါ်ပါတယ်။ဒီမှာကျွန်တော်တို့ဘာတွေပါလဲဆိုတော့ serial တို့ refresh time တို့ retry time တို့ expire တို့ minimal တို့အဲ့ဒါလေးတွေကကျွန်တော်တို့ link နဲ့စာပါကြရင် DNS စာပါကြရင်ကျွန်တော်ပြောပြမယ်။ဒါတွေကိုကိုယ်တိုင်ကျွန်တော်တို့တည်ဆောက်အောင်မှာဖြစ်တယ်။ Windows မှာတော့ကျွန်တော်တို့ဒါတွေမသိခဲ့ရဘူး။အခုကျွန်တော် link နဲ့စာပါကြရင်သိရလိမ့်မယ်။โอเค။ဒါကိုကျွန်တော်တို့က SOE record state of authority လို့ခေါ်ပါတယ်။နောက်တစ်ခုကျွန်တော်တို့က trace route trace route ကတော့အားလုံးရင်းနှီးပြီးသားဖြစ်တဲ့ကြောင့်ကျွန်တော် trace to ပြောစရာမရှိပါဘူး။ trace route ကတနည်းအရ destination network တစ်ခုခုစီကိုသွားတဲ့အခါမှာ network ပေါင်းဘယ်လောက်ဖြတ်သွားရလဲဆိုတာကိုကြည့်ခြင်းကျွန်တော် trace လိုက်တယ် trace လိုက်တယ်လို့ခေါ်ပါတယ်။အဲ့တော့ trace လိုက်တဲ့အခါမှာ command နှစ်ခုရှိတယ် trace route google.com ဒါဆို google.com စီကိုသွားဖို့တော့ကျွန်တော် network ဘယ်နှစ်ခုဖြတ်ရလဲဆိုတော့နောက်ကနေတောက်လျှောက်လိုက်သွားပါဘောနော်။အဲ့မှာ dash n လေးထည့်တာလေးရှိတယ်။ dash n ကကြတော့ number system နဲ့ပဲပြနံပါတ်လေးလာမှာပြနေ ဥပမာကျွန်တော်တို့ဟိုဘယ် ISP ကနေဖြတ်သွားတယ်ဘာနံပါတ်တွေပါကျွန်တော်တို့မပြနဲ့ IP တွေပဲပြအဲ့ဒါဆိုရင်ကျွန်တော်တို့က dash n ထည့်လို့ရတယ်အဲ့တော့ကျွန်တော်နှစ်ခုလုံးလုပ်ပြမယ်ဥပမာကျွန်တော် DRACERUD trace route command ကပေါ့နော်အဲ့တော့ sorry အဲ့ကျွန်တော် trace route လုပ်ပြမယ် DRACERUD trace route တော့ကျွန်တော် Google ဆိုဝေးနေအောင် အဲ့တော့ကျွန်တော် channel မြန်မာကိုတောင်းမယ် channelmyanmar myanmar.org အဲ့တော့ channel myanmar.org DRACERUDE trace route ဒါဆို channel မြန်မာကိုကျွန်တော်တို့တွားပြီးပေါ့နော် trace လိုက်အဲ့မှာကျွန်တော်တို့နာမည်လေးတွေပါနေတယ်လား gateway လို့ပါတော့အဲ့လိုမျိုးနာမည်တွေပါနေတယ်အဲ့ဒီနာမည်တွေကျွန်တော်တို့မကြည့်ချင်ဘူးပြီးတော့ဒီမှာဒါတွေဆိုကျွန်တော်တို့ ဘာတွေမှမသိဘူးတိုးချိုးတွေဘာတွေရောက်နေပြီစင်ကာပူတွေဘာတွေရောက်နေပြီအဲ့တော့အဲဒီဒီရတွေကျွန်တော်တို့မသိချင်ဘူးပေါ့နော်အဲ့ဒါဆိုကျွန်တော်တို့က dash n လေးခံရရင်လို့ရတယ်အဲ့ဒါဆိုကျွန်တော်တို့ channel မြန်မာကိုရောက်ဖို့network ပေါင်းအခု 26 ခုဖြစ်နေပြီဒီကနေ့ 29 ဖြစ်သွားပြီโอเค အားလုံးပေါင်း 30 ကိုဖြတ်ရတယ်အဲ့တော့ 73 ကနေ 30 ထိကျွန်တော်တို့ firewall ကြောင့်တော့၎င်းတခြားတခြားသော low balancer ကြီးကြောင့်တော့၎င်းအဲ့လိုမျိုးတွေဆိုကျွန်တော်တို့မပေါ်ပါဘူးအဲ့တော့ဟုတ်ပြီဒါကဘာလုပ်လိုက်တာလဲဆိုတော့ channel မြန်မာဆိုတဲ့ destination ကိုသွားဖို့အတွက်ကျွန်တော်တို့trace လိုက်သွားတာဘယ်နှစ်ခုဖြတ်သွားလဲပေါ့နော်ပြီးတော့ကျွန်တော်တို့ဘယ် IP လေးကိုဖြတ်သွားလဲဆိုတော့နောက်ကနေလိုက်တာဖြစ်ပါတယ်โอเคနောက်တစ်ခုကကျွန်တော် dash n လေးထည့်ရိုက်တာအဲ့တော့ dash n လေးထည့်ရိုက်တာက trace route ရဲ့ now မှာကျွန်တော်တို့ dash n လို့ထည့်လိုက်ရင်ခုနလိုမျိုးနာမည်ပေါ်မှာမဟုတ်တော့ဘူး IP တွေကြီးပဲ only ကြမှာ gateway ဆိုတဲ့စကားလုံးမပါတော့ဘူးပေါ့နော် okay အဲ့တော့ခုနကတော့တိုချိုတို့စင်ကာပူတို့ဒါတွေမပေါ်တော့ဘူးအခု IP တွေကြီးပဲတုံးက only ကြတယ်ပေါ့နော် okay ဒါက trace route ရဲ့ command ဖြစ್ပါတယ်နောက်တစ်ခုကျွန်တော်ဆက်ပြောချင်တာရှိပါတယ်အဲ့ဒါကတော့ SSH ပါ SSH ကတော့ကျွန်တော်တခန်းတက်တက်တင်ဖို့ရှိတယ်ဒါပေမဲ့လောလောဆယ်တော့ကျွန်တော် SSH ကို intro လေးလုပ်သွားမယ်အဲ့တော့ SSH က remote login ဝင်တဲ့အခါမှာအသုံးပြုတဲ့ဒီ protocol တစ်ခုဖြစ်တယ်ပေါ့နော်အရှိကောက်က secure share ပါအဲ့တော့ကျွန်တော် linux တို့ပြီးတော့နောက်ကကျွန်တော် cisco router တွေတခြားသောဒီ vendor တွေမှာလည်းကျွန်တော်အသုံးပြုနေကြပြီ SSH ကအဓိကဘာလဲဆိုတော့ command line နဲ့ remote clan ဝင်ဖို့အတွက်အသုံးပြုတဲ့ protocol တစ်ခုဖြစ်ပါတယ်အခုဆိုရင် SSH ကအရန်တုံးကြတာပေါ့နော်အရင်တော့ကျွန်တော် testnet တုံးတယ်ဒါပေမဲ့ testnet ကနောက်ပိုင်းကျတော့ဒီ encryption method တွေမကောင်းတော့ SSH ကပို့ပြီးတော့ storm ဖြစ်တဲ့အတွက်ကြောင့် SSH ကိုတုံးကြတယ်ပေါ့နော်အဲ့ linux မှာကျွန်တော်တို့က server ကြီးထိုင်ပြီးလို့ရှိရင် driver အများအား server ကြီးရှိကိုသွားပြီးတော့ config ကချမနေနိုင်ဘူးအဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့က server တစ်လုံးထိုင်ပြီးပြီဆိုရင် SSH ဒီဘာတွေဖွင့်ခဲ့ရတယ်ဖွင့်ခဲ့ပြီးတော့ကျွန်တော်တို့ကအိမ်ကနေပဲထိုင်လို့တာပဲဖြစ်ဖြစ်ကိုယ့်ရဲ့ဒီယုံ dax ပေါ်နေပြီးတော့လုတ်လုတ်တာပဲ login ဝင်ပြီးတော့တုံးတာပဲဖြစ်ပေါ့နော်remote ဝင်ပြီးတုံးဖို့အတွက်ဒီ SSH ကအရေးကြီးလိုအပ်ပါတယ်အဲ့တော့ SSH က linux မှာဆိုရင်တော့ default ကပါပြီးသားပေါ့နော်မပါဘူးဆိုလို့ရှိရင်ကျွန်တော်တို့က open SSH ဆိုတဲ့ package လေးကို install လုပ်ရတယ်ဒါပေမဲ့တော်တော်များများမှာတော့ပါပြီးသားပါ
အဲ့တော့ service name က SSAT ဘာလို့ service name ကိုကျွန်တော်ပြောရလဲဆိုတော့ရှေ့မှာကျွန်တော် network က config ကခြားတော့ကျွန်တော်ပြောဦးတယ်အဲ config တွေပါပြင်ပြီဆိုရင်ကျွန်တော် service name နဲ့ restart ခြားတာတော့ဘာလို့လုပ်ရတာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ service name လေးတည်ထောင်ဖို့လုပ်တယ် SSAT ပေါ့ပေါ့နံပါတ်ကတော့22 server အတွက် config file ရှိတဲ့လမ်းကြောင်းက root အောက်က etc အောက်က ssh အောက်က ssat underscore config ဆိုတဲ့ file မှာ client နေအတွက် config file ကကြတော့ ssh အောက်က etc အောက်က ssa အောက်က ssh underscore config ပါအဲ့တော့ d နဲ့ d မပါတာနဲ့ကြွားသွားတယ်ပေါ့နော်နောက်ကကျွန်တော် login type ဘယ်လိုပုံစံနဲ့ကျွန်တော် login ဝင်လို့ရလဲဆိုတော့ password နဲ့ username password နဲ့ဝင်လို့ရတယ်နောက်တစ်ခုကကျွန်တော်တို့ username key နဲ့ဝင်လို့ရတယ် key authentication နဲ့လည်းဝင်လို့ရတယ်ပေါ့နော်ပြောချင်တာ key authentication ဆိုတော့ကျွန်တော် public key private key အဲ့လိုပုံစံမျိုးနဲ့ဝင်လို့ရတယ်အဲ့တော့ password မလိုတော့ဘူးပေါ့နော် server မှာကျွန်တော်တို့က public key ကိုထားပြီးတော့ကိုယ့်ရဲ့ laptop ထဲမှာ private key ကိုထားပြန်ကို laptop နဲ့လမ်းဝင်လိုက်တာနဲ့ကျွန်တော် password ရိုက်ဆက်မလုပ်ဘဲနဲ့ server လေးကိုရောက်သွားနိုင်တယ်အဲ့လိုပုံစံမျိုးတွေကျွန်တော်တို့အလုပ်ဟိုဘယ်လိုပြောမလဲအသုံးပြုလို့ရတယ်ပေါ့နော် SSH ကိုနောက်ကကျွန်တော်တို့ key generate တွေကိုယ်တိုင်လုပ်လို့ရတယ် key တွေထားတဲ့လမ်းကြောင်းကကျွန်တော်တို့ဥပမာ user ဆို user တယောက်ရဲ့ home directory ရဲ့အောက်မှာ .ssh ဆိုတဲ့ hidden folder လေးတစ်လုံးရှိတယ်အဲ့အောက်မှာကျွန်တော်တို့ key တော်တော်များများကိုထားတာများပါတယ်ဟောဒါကတော့ SSH နဲ့ပတ်သက်တဲ့ knowledge ပါအဲဘလိုမျိုးလုပ်လို့လဲဆိုတော့ကျွန်တော် SSH server တက်တက်ကျွန်တော်ပြောမယ်ဒါမှမဟုတ်ကျွန်တော် SSH ကိုဘလိုလှမ်းချိတ်ရလဲဆိုတာလေးပဲအခုကျွန်တော်ပြောသွားမှာဖြစ်ပါတယ် SSH ကိုလှမ်းချိတ်မယ်ဆိုရင်ဒါ SSH ရဲ့အကြောင်းပေါ့နော်ပေါ့နံပါတ် 22 TCP မှာအလုပ်လုပ်တယ်ပေါ့ Okay အဲ့တော့ဒီဘက်ကကျွန်တော်ရဲ့ laptop လေးဒီဘက်မှာ SSH ဖွင့်ထားတယ်ကျွန်တော်ရဲ့ Linux server ကြီးပေါ့နော် Linux server ကြီးက SSH ဖွင့်ထားတယ်ဘာလို့ဖွင့်ထားလဲဆိုတော့ကျွန်တော်တို့ဘယ်နေရာရောက်ရောက်ဒီ Linux server ကြီးရဲ့ဝင်ပြီးတော့ configuration လုပ်ဖို့အတွက်ပေါ့နော် server room ထဲမှာဆိုရင်ရိုင်းအေးတော့အပြင်မှာကျွန်တော်တို့က remote နဲ့လမ်းဝင်ပြီးတော့ပဲ config ကချတာများပါတယ်။ဥပမာ cloud server တွေပါလေဆိုလဲကျွန်တော်တို့က SSH ဖွင့်ပေးထားဖို့လိုတယ်။ဘာလို့လဲဆိုကျွန်တော်တို့အိမ်ကနေပြီးတော့ cloud server ပေါ့ကိုလမ်းပြီး SSH ဝင်ပြီးတော့ config ကချတာရှိတယ်။အဲ့တော့ကြောင့်ကျွန်တော်တို့က SSH ကမဖြစ်မနေဖွင့်ကိုဖွင့်ရမယ်ကိစ္စတစ်ခုဖြစ်လာတယ်။အဲ့တော့ SSH ဖွင့်တာကိုနောက်မှပြောမယ်။လောလောဆယ်ဒီ client လေးကနေဒီ SSH server တွေကိုဘယ်လိုဝင်မလဲဆိုတော့အဲ့လိုဝင်ဖို့အတွက်ကကျွန်တော်၃ခုတည်ရတယ်နံပါတ်1ကဒီ server ရဲ့ IP တို့မဟုတ် server ရဲ့ name သိရတယ်ပေါ့နော်အဲ့တော့ဒီ DNS ရှိရဆိုရင် DNS name ပေါ့နော်ဒီ server ရဲ့ name ပေါ့အဲ့တော့အဓိကကတော့ IP ပေါ့အဲ့တော့ server ရဲ့ IP သိရမယ်နောက်တစ်ခါဒီ server တွေကိုဝင်လို့ရတဲ့ user name နဲ့ password သိရမယ် user name နဲ့ password သိရမယ်ပေါ့နော်ဒါကကျွန်တော် password နဲ့ဝင်နေဆိုရင်အဲ့တော့သုံးခုရှိတယ် IP ရဲ့ user name ရဲ့ password တကယ်လို့ key နဲ့ဝင်မယ်ဆိုလို့ရှိရင်ကျတော့ကျွန်တော်တို့က IP သိရမယ်ကျွန်တော်ပြီးတော့ကျွန်တော်စီမှာ private key ရှိရမယ်ဒီ laptop ထဲမှာပေါ့နော်ဒီပုံမှာတော့ public key ရှိရမယ်အဲ့တော့ဒီပုံမှာ public key ကိုထားဒီမှာဒီ laptop ထဲမှာ private key ကိုထားအဲ့တော့ဒါဆိုဒီဆဲဝင်ဖို့အတွက်ကနံပါတ်1 IP သိရမယ်နံပါတ်2ကကျွန်တော်တို့က user name သိရမယ်ပေါ့နော် user name ကဘယ် name နဲ့ဝင်มาလဲပေါ့အဲ့တော့ဥပမာကျွန်တော်က root အတွက် sorry google ဆိုတဲ့ account အတွက်ကျွန်တော်က key ထုတ်လာတယ်ဒါပေမဲ့သူက key ကိုယူသွားပြီးတော့ဒီ laptop ထဲမှာ key ကိုထည့်သွားတယ်ဒါပေမဲ့သူဝင်နေတာစုဆိုတဲ့ account နဲ့ဆိုလို့ရှိရင်ဒါ authorized မဖြစ်ဘူးပေါ့เนาะ authentication pass မဖြစ်ဘူးပေါ့အဲ့တော့ကျွန်တော်တို့က key နဲ့ဝင်မယ်ဆိုရင် IP သိရမယ် username သိရမယ်အဲ့ဆိုကျွန်တော်တို့ IP လည်းမှန်တယ် username လည်းမှန်တယ်ဆိုလို့ရှိရင် key authentication pass ဖြစ်ပြီးတော့သူ password ရိုက်ဆက်မလို့ပဲဝင်သွားလို့ရပြီပေါ့เนาะ okay ဒါဆိုရင်ဝင်သွားတဲ့ပုံစံလေးတွေက command လေးတွေနဲ့သွားတယ်ဒီမှာဒီ site လေးက linux တခုလို့မှတ်လိုက်ပါအဒီအား linux server ကြီးဒါလေးကကျွန်တော် linux set တလုံးပေါ့နော်တခြား linux set တလုံးပေါ့အဲ့တော့ဘယ်လိုဝင်လဲဆိုလို့ရှိရင်ကျွန်တော် command line ကနေဆိုလို့ရှိဝင်နေ command line ကနေပြီးတော့ကျွန်တော် terminal ပေါ့နော် terminal ဖွင့်ပေါ့ gui ဆိုရင် terminal ဖွင့်ပေါ့ minimal ဆိုရင်ကျွန်တော်ဒီထဲမှာတိုင်းရိုင်းချလို့ရတယ်ဒီထဲမှာတိုင်းရိုင်းချလို့ရတယ် okay ရိုက်တဲ့ command က ssh နောက်ကကျွန်တော်တို့ user name ခံမယ်ပြီးရင် assign လေးခံပြီးတော့ server ရဲ့ ip တိုင်းရိုင်းထည့်ရုံပဲလွယ်လွယ်လေးပါ ssh username @ip ဒီလိုမှတ်လိုက်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဝင်တော့မပြတော့ဘူးဒါပေမဲ့ command တော့ကျွန်တော်ရိုက်ပြလိုက်မယ်ရိုက်ရမယ့်ပုံစံက ssh user ကကျွန်တော်က root account နဲ့ဝင်မယ်ဆိုရင် root ပေါ့နော်ပြီးနောက်က assign ခံပြီးတော့ကျွန်တော် server က 10.0.10.10.10 ဆိုပါတော့အဲ့ဒါဆိုကျွန်တော် enter ခေါက်ချလိုက်တာနဲ့အဲကျွန်တော် password တောင်းလိုက်မယ်ဘာလို့ password တောင်းလဲဆိုတော့ ip ထည့်ထားတယ် user name ထည့်ထားတယ် password မထည့်ရသေးဘူးအဲ့တို့ကြောင့် password တောင်းလိုက်မယ်ဒါက ssh login ဝင်တဲ့ပုံစံဖြစ်ပါတယ်တစ်မျိုးပေါ့နော်နောက်တစ်မျိုးဝင်လို့ရသေးတယ်အဲ့ဒါကဘာလဲဆိုတော့ဒီပုံစံ dash p ဆိုတာ port number ကိုပြောတာပေါ့နော်ဒီမှာလည်းကျွန်တော် description ရေးပေးထားတယ်အဲ့တော့ ssh ဆိုပြီးတော့ user name ip
ไอ้ jar เนี่ยมาเราดีนักคู่ตัดแท้ไล่ตา dash b เนี่ย dash c เนี่ยป่ะเนาะ dash b 22 ซะ port number 22 ဖြစ်ပါတယ်ဆိုတော့တဲကြောင်ညာတာ c ကကျွန်တော်တို့ကဒီ comparison လောက်တာပေါ့เนาะအဲ့တော့ version တွေပါလိဆိုရင်ကျွန်တော်တို့ comparison version မတူတာတွေပါလိဆိုရင် comparison လောက်တာအော်ဒါကြီးကမထည့်လဲရတော့ရတယ်ဒါမှမင်းကျွန်တော်ထည့်ထားလိုက်တယ်ပေါ့เนาะโอเค အဲ့တော့ jar ရဲ့ပုံစံကဒီ jar ထဲမှာဘာဖြစ်တာလဲဆိုတော့ dash b 22 ဆိုပြီးတော့အဲ့လိုကျွန်တော်ထည့်ထည့်လိုက်တယ် အဲ့တော့အဓိပ္ပာယ်ဘာဖြစ်သွားလဲဆိုတော့ဒီ10.10.10ဆိုတဲ့ root account နဲ့ SSH ပွင့်မယ် port number က 22 တဲ့အဲ့လိုတိတိကျကျပြောလိုက်တာပေါ့နော်အဲ့တော့ port number 22က default လဲ 22 ပဲကိုဘာလို့ထည့်နေရလဲလို့မေးစရာရှိတယ်တခါကြီးကျရင်ကျွန်တော်တို့ SSH port ကို chain ထားတာမျိုးတွေရှိတယ်အဲ့ဒီအချိန်ကျရင်ကျွန်တော်တို့ဒီနေရာမှာ port chain လေးကြီးနဲ့ဝင်ရမှာဥပမာကျွန်တော် port number ကိုကျွန်တော်က 222 လို့ထားထားတယ်ဆိုရင်ဒီနေရာမှာကျွန်တော်တို့ 222 ပြောင်းပြီးတော့မှဝင်လို့ရမှာဖြစ်ပါတယ်โอเคဒါကကျွန်တော်နောက်တစ်နည်းပေါ့နော် key နဲ့ဝင်တဲ့သူ ကျွန်တော်တို့ dash i ဆိုရဲ switch click ခံရတယ်နောက်မှာကျွန်တော်တို့ရဲ့ private key ရှိတဲ့ LAN ကြောင်းကိုထည့်ရတယ်တပည့် code လေးနဲ့ပေါ့နော်ဥပမာကျွန်တော်က private key ကို root အောက်ကပေါ့နော်ကျွန်တော်က SHA-2 folder အောက်မှာပေါ့နော် SHA-2 folder အောက်မှာကျွန်တော်က .ssh ဆိုတဲ့ folder လေးလုံးရှိမယ်အဲ့အောက်မှာကျွန်တော်ရဲ့ private key ပေါ့ bin key ပေါ့ .a ပါညာပေါ့နော်အဲ့တော့ key file ပေါ့ key file လေးကျွန်တော်ထားရမယ်အဲ့တော့ဒါဆိုဒီ bus set က private key ရှိတဲ့ LAN ကြောင်းကိုရွေးပြီးတော့ဒီဘက်ကိုလှမ်းပြီးတော့ LAN ချိန်ရမှာဖြစ်ပါတယ်ဒီလိုပုံစံလေးဖြစ်တာအဲ့တော့အဓိပ္ပာယ်ကဘာလဲဆိုတော့ဒီ LAN ကြောင်းအောက်မှာရှိတဲ့ private key နဲ့ဟောဒီ 10.10.10 ဆိုတဲ့ server ကို root account နဲ့ဝင်မယ်အဲ့လိုဝင်တဲ့အခါမှာ server မှာရှိတဲ့ private key public key ကဟောဒီကျွန်တော်ရဲ့ private key ရှိတဲ့ LAN ကြောင်းအဲ့ဒီ private key နဲ့တိုက်ဆက်မယ် တူတယ်ဆိုရင် pass ဖြစ်သွားမယ်ပေါ့ဒီလိုမျိုးပုံစံဖြစ်ပါတယ်အဲ့တော့ကျွန်တော်ဒါ key နဲ့ login ဝင်တဲ့ပုံစံဖြစ်တယ်အဲ့တော့ကျွန်တော်ဒီသုံးခုတရားမှတ်ထားဖို့လိုတယ်နောက်ပိုင်းနေမှာကျွန်တော် down shout ဝင်ရမှာပေါ့နော် okay အဲ့တော့ ssh username host ဒါလေးတွေကျွန်တော်သုံးတယ်နောက်က host ဆိုတာ name နဲ့လည်းရတယ် ip လည်းရတယ်ပေါ့နော်နောက်တစ်ခုက ssh dash b port number ဒီပါ chain ပြောင်းလုပ်ထားရဆိုဒီလိုသုံးလို့ရတယ် username ip နောက်တစ်ခုက ssh -i ဒါကတော့ key name ထည့်ရမယ်အဲ့တော့ location spine location ထည့်ပေါ့နော်ကိုက key ရှိတဲ့နေရာအောက်ကိုရောက်နေတော့ key name တန်းထည့်လိုက်လို့ရတယ် key ရှိတဲ့နေရာအောက်ကိုမရောက်နေဘူးဆိုရင်တော့ရှေ့မှာကျွန်တော်တို့ကဘယ်အလမ်းကြောင်းအောက်ကဘယ် key ပါဆိုတော့တိကျညွှန်ရတယ်ပြီးတော့မှ user name နဲ့ host နဲ့ host ဆိုတာ server လို့မြင်လိုက်ပေါ့နော် remote server လို့မြင်လိုက် okay ဒါက ssh login ဝင်သွားတဲ့ပုံစံလေးတွေကျွန်တော်ပြောသွားတာဖြစ်ပါတယ်နောက်ပိုင်းဒီမှာ ssh server တွေ ssh key generation လုပ်တဲ့အပိုင်းလေးကျွန်တော်ဆက်သွားဖို့ရှိတယ်အဲ့တော့ဒီ command လေးသုံးခုတော့အခုတည်းကတေချာလေးမှတ်လာခဲ့ဖို့လိုပါတယ်โอเคကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရန်လာလိုက်ပါမယ်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်နောက်သင်ခန်းစာလေးမှာပြန်တွေ့ပါအောင်မယ်တခုခုနားမလည်ရှင်လဲဒီ video ရဲ့ file အောက်မှာ comment မှန်းငယ်လို့ရပါတယ်